2023ခုနှစ်ဒီဇင်ဘာလ19ရက်နေ့ပြည်ချိုင်းရင်းနှီးပြည်သူစစ်ဆန်ရေးဦးစီးဌာနအမျိုးနယ်ပြည်သူစာကြည့်ရေး Community Center ခမ၌အရှုံမို့အန်တဲ့အသိပညာတွေတော်ရှိုးဆွေးနွေးပွဲကိုပြုလုပ်ခဲ့ပါတယ်ရှင်။ရှင်ဦးစွာပြည်ချိုင်းရင်းနှီးပြည်သူစစ်ဆန်ရေးဦးစီးဌာနမှဒုတိယဦးစီးမှုဒေါက်ခင်မျိုးတင်ကနေ့စဉ်စာသုံးနေသောအစအစာများတွင်အရှုံမို့သုံးဆွဲမှုဆိုးကျိုးများနှင့်ပတ်သက်၍စာဖတ်ပရိသတ်များ၊ကျမ်းမာရေးအသိပညာများကြဲကြဲပြန့်ပြန့်သိရှိစေရန်အတွက်အရှုံမို့တို့လူသိများတဲ့အဖြူရောင်အမှုန့်လေးတွေနဲ့ဓာတုဝေဒအခေါ်အရမိုနိုဆိုဒီယမ်ဂလူတမိတ်ဖြစ်ကြောင်းအရှုံမို့ကိုစတင်တီထွင်ခဲ့သည့်အကြောင်းအာဂျီနိုမိုတိုရဲ့အထိပ်ပဲကျမ်းမာရေးအတွက်သတိထားပြီးစဉ်းစားကြပါကြောင်းအရှုံမုံနဲ့ပတ်သက်လို့ကျမ်းမာရေးအတွက်သတိထားချောင်ကြည့်တဲ့ညာအရှိတွေကိုပါပြည့်ပြည့်စုံစုံဆွေးနွေးခဲ့ပါတယ်ရှင်။ဆက်လက်၍စာကြည့်တိုင်းတစ်ထောက်သုံးဒေါ်ထေထေဝင်းကအာဂျီနိုမိုတိုကိုအသုံးပြုတဲ့ကုန်ကျန်းကတော့တဘာဝကုန်ကျန်းဖြစ်သည့်ကြံပြောင်းပီလောပီနံအစရှိတဲ့ကျွယ်ဝတဲ့တဘာဝပစ္စည်းတွေဖြစ်ကြောင်းပစ္စည်းတွေကိုအသုံးပြုတဲ့ဤအရှုံမုံဟာတဘာဝမှတွေ့ရတဲ့ပစ္စည်းမဟုတ်ကြောင်းလူလုံးဖန်တီးယူတဲ့ဓာတုပစ္စည်းတစ်ခုဖြစ်ပါကြောင်းဒါကြောင့်အရှုံမုံကိုစားရင်ခန္ဓာကိုယ်လိုအပ်ရှိတဲ့များစွာပိုလျံသွားတဲ့အတွေ့ကျန်းမာရေးဆိုးကျိုးတွေပေးတာဖြစ်ပါကြောင်းအရှုံမုံကိုခန္ဓာကိုယ်ထဲဝင်ရောက်မှုလျှော်နှဲအောင်ဘယ်လိုမျိုးစားသောက်ရမလဲဆိုတာကိုအသိပညာပေးဆွေးနွေးပြကြခဲ့ပါတယ်ရှုံမုံအားတဲ့အသိပညာပဲတော်ရှုံးအစီအစဉ်ကိုဆွေးနွေးသွားမှာဖြစ်ပါတယ်ရှင်။ဒီဆွေးနွေးပွဲမှာကျမဒေါက်ခင်မျိုးတင်ဒုတိယဦးစီးမှုနဲ့ဒေါက်တာဒီဝင်းစာထောက်သုံးတို့ကဆွေးနွေးသွားမှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။အရှုံမုံကိုစတင်တည်ထင်ခဲ့တဲ့အဖွဲ့ကတော့ဂျပန်နိုင်ငံမှာရှိတဲ့အာဂျီနိုမိုတိုကုမ္ပဏီဖြစ်ပြီးစတင်ထုတ်လုပ်စဉ်ကပုံပစ္စည်းနာမည်ကိုအာဂျီနိုမိုတိုလို့အမည်ပေးခဲ့တဲ့အတွက်အရှုံမုံကိုအာဂျီနိုမိုတိုလို့လည်းလူသိများပါတယ်ရှင်။အာဂျီနိုမိုတိုရဲ့အဓိပ္ပာယ်ကတော့အယတာထူးကဲမှုလို့အဓိပ္ပာယ်ရပါတယ်ရှင်။အာဂျီနိုမိုတိုကို1996ခုနှစ်မှာစတင်တည်ထွင်ထုတ်လုပ်ခဲ့ရမှာယနေ့အထိဈေးကွက်တင်ခိုင်ခိုင်မာမာရရှိထားတဲ့ပုံပစ္စည်းတစ်ခုလို့လည်းပြောရရင်မမှားပါဘူးရှင်။အခုဆိုရင်နှစ်ပေါင်း100ရက်ရှိခဲ့ပြီဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါမယ်။ကျမဆက်ပြီးဆွေးနွေးချင်တာကတော့အာဂျီနိုမိုတိုကိုအသုံးပြုတဲ့ကုန်ကျန်းတွေကတော့သဘောကုန်ကျန်းတွေပဲဖြစ်ပါလေရှင်။ဥပမာကြံပြောင်းဖီလိုပီနာအစရှိတဲ့စထရိတ်ပြွားတဲ့ပစ္စည်းတွေပဲဖြစ်ပါလေရှင်။ဒါပေမဲ့အဲ့ဒီပစ္စည်းတွေကိုအသုံးပြုတဲ့နည်းစဉ်ကတော့ဇီဝနည်းပညာ ecology ဖြစ်ပါလေရှင်။အရှုံမုံဟာသဘောမှာတွေ့ရတဲ့ပစ္စည်းကိုဟောက်ပါပါ။ဒါမိမိအိမ်မှာရှက်ပြောက်စားတဲ့ဟင်းထင်းမှာအရှုံမုံရှက်တဲ့အလေးအကျင့်ကိုဆွလွန်ဖို့လိုပါလေရှင်။အရှုံမုံကိုမိဖို့ချောင်းလေးကနေအပြည့်အပိုင်ဆွလွန်ဖို့လိုပါလေရှင်။အဲ့ဒီအစားသဘောကနေရရှိတဲ့ဥပမာအစားရှောင်းမုံတို့ငေါမုံတို့နဲ့အစားထိုးအသုံးပြုရပါမယ်ရှင်။အဓိကအရှုံမုံကိုတာရှိခံအစားအစာတွေမှာအရသာရှိအောင်ထည့်သွင်းထားလေရှိပါလေရှင်။အဲ့ဒီအစားအစာတွေကတော့ကြက်ဦးရှောင်း၊မွဲဦးရှောင်းတွေ၊ခရမ်းရှည်သည့်အနှစ်တွေပေပီဇာအနေဘယိုနီခောက်ဆွေရှာစေသွားဘူးများဖြစ်ပါလေရှင်အသက်အစအစာတွေကိုအတတ်နိုင်ဆုံးချောင်ကြည့်ပြီးလက်လက်ဆက်ဆက်စောသုံးတဲ့အလေးအကျင့်ကိုပြောင်းရမှာဖြစ်ပါလေရှင်ဟုတ်ကဲ့ပါရှင်အရှုံမုံအားဆိုရင်ကျမတို့နိုင်ငံမှာအင်မတန်မှအသုံးများတဲ့ခင်ခတ်ပစ္စည်းတစ်ခုဖြစ်ပါလေရှင်ပြည်တွင်းမှာထုတ်လုပ်မှုမရှိပေမဲ့ပြည်ပနိုင်ငံတွေကဝင်ရောက်လာပြီးကျန်းမာရေးပြဿနာတွေပေးနေတာလေနှစ်ပေါင်းများစွာကြာမြင့်ခဲ့ပြီဖြစ်ပါလေရှင်ကျမရင်းနဲ့အားကစားဝန်ကြီးဌာနအနေနဲ့လည်းအရှုံမုံရဲ့ဆိုးကျိုးတွေကိုမကြကနာဆိုသလိုသတိပေးပြောဆိုအသိပညာပေးပြင်ညာခဲ့ပေးမယ်လေအသုံးပြုမှုကတော့ပြင်ပြနေစေပဲဖြစ်ပါတယ်ရှင်မိမိရဲ့ကျမရင်းအတွက်သတိထားပြီးစဉ်းစားကြပါလို့တိုက်တွန်းရင်းပြောကြပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်